ပြည်သူတွေကိုလည်းကျွန်တော်အနေနဲ့မေတ္တာခံနေတာရှိပါတယ်။ရွေးကောက်ပွဲတွေကအရန်အရေးကြီးပါတယ်။ဟိုကျွန်တော်တို့အင်မတန်ကျွန်တော်ဝင်နေတဲ့အကြောင်းချင်းအားလေးပေါ့နော်ကျွန်တော်တို့ပြည်သူတွေအချို့သောပြည်သူတွေပါပြည်သူအားလုံးကိုကျွန်တော်မကြည့်ရပါဘူးဆိုတဲ့စကားဆိုလို့ရှိတဲ့စကားပေါ့နော်။ဟိုဘသူတက်အုပ်ချုပ်ချုပ်ပါကွာဒုအစိုးရပါပဲ။ဘသူပဲဟွာဖြစ်ဖြစ်ပါဟိုမဲပေးပေးမပေးပေးအရင်ကြီးပါဘူးဆိုရင်ကိုဆိုင်ပြိုးတဲ့အသီးနှံကိုပဲကိုကပြန်ရိတ်သိမ်းရမှာပြည်သူတွေဘက်ကလည်းတက်ကြွမှုရှိရမယ်အခုကျွန်တော်တို့ရွေးကောက်ပွဲနေ့ရက်ကြေညာလိုက်ပြီမဲစင်းပါလားမပါလားဆက်ရမယ်ဒါမှတ်နေဆောင်ရွက်ဒီပြောင်စုဆင့်အဖွဲ့စည်းတရက်ကနေပြီးတော့ဒါတွေကိုဆောင်ရွက်ပေးရမှာတော့ဒါသူတို့ရဲ့လုပ်ငန်းပိုင်းဆိုင်ရာအားနည်းမှုပေါ့အခုသူတို့ကဒီအားနည်းမှုကိုထုတ်ပြီးတော့ပြည်သူတွေကိုအကူအညီတောင်းပြီကျွန်တော်တို့မနိုင်တော့ပါဘူးလုတ်ပါဝိုင်းပြီးတော့ကူညီကြပါဆိုရင်ပြည်သူတွေကလည်းနိုးကြဖို့လိုလာပြီမဲစင်းပါရဲ့လားအရင်စစ်ဆေးဖို့အဓိကပဲမဲပေးခြင်းနဲ့စိတ်ဆန္ဒဆိုတော့ထက်တန်ပါရဲ့မဲစင်းနဲ့မှမပါရင်ဟာကျွန်တော်တို့ကြီးညာထားသားပဲခမည်းမလာမကြည့်ပဲမပါဘူးဆိုတော့အိတ်နေကြမှာဘာမှလုပ်လို့မရအောင်တကယ်မဲပေးတဲ့နေကြမှာနောက်တစ်ခါဟိုငါတမဲပဲလေမထူပါဘူးငါတယောက်သွားမပေးလို့လေမဖြစ်ပါဘူးဆိုတာကျွန်တော်တို့အမြဲတမ်းရိုးရပုံမြင်လေးဟလာရှိတဲ့ဟိုတကြီးအိမ်ရှိကွက်လက်မှာရှိတဲ့အိုးရဲကိုနွားနို့ဖြစ်တဲ့ဇလန်းလိုပေါ့ငါရေလေးတပလင်းရောလိုက်ရုံနဲ့မသိတာပါဘူးဆိုတာနဲ့အဲ့လိုပါပဲစာနာမဲမဲတိုင်းမဲတိုင်းတမဲချင်းစီဟာအင်မတန်မှတန်ဖိုးရှိပါတယ်ကိုလိုချင်တဲ့ဒီမိုကရေစီစံနှုန်းပြည့်ပြည့်ဝဝတကယ်ပြည့်ဝတဲ့အစိုးရတရက်ကိုလိုချင်တယ်ဆိုရင်ကိုတိုင်းကကိုယ့်ရဲ့ရွေးချယ်မှုကအဓိကအခရာပဲပြည်သူစန္ဒာကအဓိကအခရာပဲအဲ့တော့စနာမဲပေးဖို့ပေါ့နော်မဲစင်းစစ်ပါမဲစင်းမပါရင်ပေါအောင်လို့နော်ဟိုကျွန်တော်တို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလည်းရက်ကြီးအဆင့်ထိကျွန်တော်တို့ကူညီပေးပြီးတော့ဆောင်ရွက်နေတာရှိပါတယ်ဒါမှမဟုတ်လဲကြံတဲ့ဟလာဒီလိုကူညီဆောင်ရွက်နေတဲ့အရက်ဖက်အဖွဲ့စည်းတွေရှိပါတယ်ကိုယ်တိုင်ဆောင်ရွက်ဖို့ဘယ်လိုဆောင်ရွက်ရမှန်းမသိဘူးဆိုရင်မသိရင်မေးပါမေးပြီးတဲ့အခါကျတော့မင်းစင်းကိုပအောင်လုပ်ပါ။နောက်ကျွန်တော်တို့နိုဝါလာမှာကျင်းပမယ်။နိုဝါ၈ရက်နေ့မှာကျင်းပမယ်ရွေးကောက်ပွဲဟာ။ဒါမြမနိုင်ငံရဲ့ကျွန်တော်နိုင်ငံရေးလို့ကျွန်တော်မပြောချင်ဘူး။နိုင်ငံရေးအပြောင်းလဲမဟုတ်ဘူးခင်ဗျ။နိုင်ငံရဲ့အပြောင်းလဲနိုင်ငံအတွက်သိအရေးကြီးရဲ့အပြောင်းလဲပါ။အပြောင်းလဲတရက်ကိုကျွန်တော်တို့ဖော်ဆောင်ဖို့လိုပါတယ်။အဲ့အတွက်စနာမဲရေဝံပေါ်တော့လာပြီးတော့အင်တိုက်အားတိုက်ပေးကြဖို့လိုပါတယ်လို့ဒါလေးတော့မြစ်တိုင်းခံကြပါတယ်